တမမိတ်ဆွေတို့ဒီကနေ့ရှင်မတေဥဧဝံဂေလိကျမ်းမှာသခင်ခရစ်တော်သွားလျာကိုအမြဲတမ်းလိုက်ခွင့်ရတဲ့တပည့်တော်ကြီးနှစ်ပါးဖြစ်တဲ့ယာကုပ်နဲ့ယောဟန်ဒီညီကိုနှစ်ယောက်ဒီကနေ့သူတို့အမေရဲ့အကူအညီနဲ့သခင်ခရစ်တော်နိုင်ငံတော်တည်ထောင်ခြင်းမှာလက်ရဘက်မှာတယောက်လက်ဝဲဘက်မှာတယောက်နေရဖို့တောင်းဆိုခဲ့တာကိုကြားနာခဲ့ရတယ်ဒီညီကိုနှစ်ယောက်ကအဲ့ဒီလိုယာရုမြင့်မြင့်မှန်းတက်လို့သူတို့ညီကိုနှစ်ယောက်ကိုမိုးကြိုး၏သားများ Sons of Thunder ဆိုပြီး The King Creator ကခေါ်ခဲ့တယ်အချိန်အခါမဟုတ်တဲ့အချိန်မှာဒီညီကိုနှစ်ယောက်ကတောင်းဆိုခဲ့တာဖြစ်တယ် The King Creator ကကြီးမားစွာဒုက္ခတွေခံရမယ်အသေးခံရမယ်ရှင်ပြန်ထမြောက်မယ်စတဲ့ကယ်တင်ခြင်းရဲ့အကြီးမားဆုံးအရေးကြီးဆုံးကဏ္ဍကို၃ချိန်မြောက်ပြောပြနေချိန်မှာဒီညီကိုနှစ်ယောက်ကသူ့အမေရဲ့အကူအညီနဲ့သခင်ခရစ်တော်ရဲ့ဘေးမှာနေရာရဖို့တောင်းဆိုခဲ့ကြတာကိုကျွန်တော်တို့ကြားနာခဲ့ရတယ်။သခင်ခရစ်တော်ကသူ့ညီကိုနှစ်ယောက်ကိုပြန်ပြောခဲ့တယ်။စစ်မှန်ကြီးမြတ်သောနေရာကြီးမြတ်သောယာဒူးဆိုတာတပါးသူပေါ်မှာပေးဆက်အနစ်နာခံခြင်းမှသာရနိုင်တယ်။တပါးသူရဲ့ချစ်ခြင်းမေတ္တာအတွင်းစိတ်ကိုသိမ်းယူနိုင်မှသာလျှင်အဲ့ဒီလူတွေကိုအုပ်ချုပ်ခွင့်ယာဒူးရမယ်။အဲ့လိုမှမဟုတ်ရင်ယာဒူးအစ်စ်မှန်ကိုမရနိုင်ဘူးဆိုတာကိုသခင်ခရစ်တော်ပြောခဲ့တယ်။ဒါကြောင့်လည်းသခင်ခရစ်တော်ကိုယ်တိုင်ကငါဒီလောကကိုကြွလာတာငါအသက်ခန္ဓာတပါးသူအတွက်ပေးဆက်အစေခံမှုဖြစ်တယ်။လူတွေကိုစေခိုင်းဖို့လာတာမဟုတ်ဘူးလို့သခင်ခရစ်တော်ပြောခဲ့တယ်။ဒီကနေ့တမန်တော်ကြီးနှစ်ပါးကိုသခင်ခရစ်တော်သတိပေးနေတယ်လို့ကျွန်တော်တို့အုတ်ချုပ်သူအတိုင်းဝိုင်းခေါင်းဆောင်တွေကိုလည်းသတိပေးနေတယ်တဲ့တို့ဟာတိုင်းပြည်ကိုအုပ်ချုပ်သူဆိုလို့ရှိရင်အုပ်ချုပ်သူဖြစ်နေလျင်တိုင်းပြည်အတွက်ဘာပေးဆက်အစေခံခဲ့လို့ဒီယာဒူးကိုလိုချင်ကြတာလဲတိုင်းသူပြည်သားတွေရဲ့နှလုံးသားကိုရောတင်သိမ့်ပိုက်နိုင်ရဲ့လားဒီအချက်ကိုစဉ်းစားရမယ်အလားတူပဲအဖွဲ့အစည်းအသင်္ကိုင်းဘာသာရေးကောင်းဆောင်နောက်ဆုံးမိသားစုထဲမှာဦးဆောင်နေသူတွေတင်တို့ဥဆောင်နေတဲ့အဖွဲ့အစည်းအသင်္ကိုင်းဘာသာရေးနောက်ဆုံးတင်းရဲ့မိသားစုအဲ့ဒီပုံကိုယ်ရဲ့နှလုံးသားတွေကိုတင်သိမ့်ပိုက်နိုင်ရဲ့လားနောက်သူတို့အတွက်ရောတင်ဘလောက်အနစ်နာခံပေးလို့ခေါင်းဆောင်နေရာကိုယူခြင်းရတာလဲမိသားစုဥဆောင်နေတဲ့ဖခင်မဲဖြစ်ဖြစ်မိခင်မဲဖြစ်ဖြစ်တင်သားသမီးတွေမိသားစုဝင်တွေပေါ်မှာအနစ်နာခံနေဆိုတဲ့နေရာမှာသားသမီးတွေကိုကောင်းနာတင်ပေးသလိုတင်ကိုနှိုက်ကလည်းမကောင်းတဲ့အရာတွေကိုအနစ်နာခံပြီးရှောင်ကျင်ရမယ်ဆိုတာကိုလည်းသတိထားရမယ်။ဒါမှသာလျှင်စစ်မှန်တဲ့မိသားစုဝင်တွေရဲ့နှလုံးသားကိုတိမ်ပိုက်နိုင်နေမယ်။ဒီကနေ့တမန်တော်ကြီးနှစ်ပါးကိုဆုံးမတွင်တင်ခဲ့သလိုကျွန်တော်တို့တွေကြာရခန်းကဏ္ဍမှာဦးဆောင်နေသူတွေစစ်မှန်တဲ့ယာရုကိုလိုချင်တယ်ဆိုရင်ပေးဆက်အနစ်နာခံမှုနဲ့သာလျှင်ရနိုင်မယ်ဆိုတဲ့အကြောင်းကိုထောက်ရှုသွားကြပါစို့ဓမ္မမိတ်ဆွေပေါင်းကိုစိတ်နှပြကျမ်းမာချမ်းသာတော်မူကြပါစေ။